ေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်16ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအာတဝဝင်ရိုးချိုးရန်တရားတော်နောင်ဘဝပြိဂရင်နေရာချင်းသည်ဒုက္ခအကြီးဆုံးပဲဆိုတော့ပြိဂရင်ကိုပြအောင်လုပ်ကြမှာဖြစ်ကြမှာဒီဘောကသုတေမနေသေးလွန်တော့သုတိကဒုက္ခသစ္စာပရိဂရေကပရိဂရေကဆက်သွားမယ်ဆိုတော့ပရိဂရေကဇာတိကိုခေါ်တယ်ဇာတိနောက်ကနေပြီးကာလကသစ္တုဇေယလိုက်လာတာသရာကြတော့ဘာသစ္စာဒုက္ခသစ္စာဒါဖြင့်ဇရာဆိုတာဒီသွားရင်လာရင်နေရင်ခိုင်ရင်အိုပြုတ်နေတာလေသေးသောမိလောင်နေတာတွေဇရာခေါ်ကြတာဇရာကပြီးပြာရိကြတော့ဘာသစ္စာခေါ်ကြဒုက္ခသစ္စာပဲခေါ်ကြမှာဒီကနေ့မရဏဆိုတဲ့သေမှုကြတော့ဒါဖြင့်ဒီယုံဉာဏ်ကြီးကဖြင့်ဘယ်ချိန်မှဒုက္ခသစ္စာမပါပါလားဆိုတော့ဘောလားဘယ်ချိန်မှဒုက္ခသစ္စာမပါပါဘူးအဲ့ဒါဒီဒုက္ခသစ္စာကြီးကိုဘုရူတီတော်ပါလေမလဲလို့မေးဖို့မလိုဘူးသုခပါဗျာတပည့်တော်ဗျာဒုက္ခဆက်ရကြီးကအထက်ထက်လည်းနေရတော့တယ်ဆိုတာတော့တကယ်ကျော်လို့ဦးလာဘူးလို့သိပါပြီသိပါပါဗျာဒုက္ခဆက်ကြီးကအထက်ထက်လည်းနေရတယ်ဆိုတာသိပြီးသားဖြစ်ကြပါပြီမှန်ပါဗျာဘုရူပါမင်းလည်းပေးပါလေမလဲလို့မေးဖို့မလိုဘူးလားသုခပါဗျာဘုရားကလည်းပေးပါလိမ့်မလဲလို့မဲတဲ့ခါကြလို့ရှိရင်ဖြင့်ဒုက္ခဘိန်းကြီးဝင်ရိုးကလည်းမှာပဲဆိုတာတော့သိကြတယ်ဒုက္ခဘိန်းကြီးကိုဝင်ရိုးကလည်းမှာပါဝင်ရိုးကလည်းမှာပဲဆိုတာသဘောကျပါပါဘောဒုက္ခဘိန်းကြီးခဏကဇာတိဇရာဗျာဒိမရဏဆိုတာကဘိန်းကြီးပေါ့ဗျာဒီဘက်ကဇာတိဇရာဗျာဒိမရဏဘိန်းကြီးထားပါလေဒီဘိန်းကြီးဘယ်လိုလဲပြေးပါလဲမလဲလို့မေးလို့ရှိရင်ဝင်ရိုးကလက်မယ်ဆိုတာလူလိမ့်ကြည့်ဘုရူသူဘာကလက်ပါမလဲဝင်ရိုးကလက်မယ်ဆိုတော့အာသောဝင်ရိုးဆိုတာရှိအာသောတရားမကုန်တော့ဒီအာသောတရားဆိုတဲ့ဝင်ရိုးကြီးကလှည့်မသိလို့ဇာတိယမသိလို့ဇရာယမသိလို့ဗျာရိယမသိလို့မရဏယဆိုတော့မသိတာကအာသဝသဘောပါရဲ့အဲဒါဖြင့်အာလောကဓမ္မတို့ရုပ်တို့ခန္ဓာကိုယ်ကြီးလက်ပေးနေတဲ့ဝင်ရိုးတော့တွေ့ပါပြီအာသဝဝင်ရိုးကြီးဆိုတာသိကြပါလားဒါဖြင့်ဒကာဓမ္မတွေအာသောဆိုတဲ့ဝင်ရိုးကြီးကအလေကနေလှည့်လိုက်ပြီးရှင်မဖြစ်ဇာတိပဲရောက်ဇရာပဲရောက်ဗျာတိပဲရောက်နောက်တစ်ခါဇာတိပြန်ရောက်ဇရာရောက်ဗျာတိရောက်မရဏရောက်နေဒကာဓမ္မတွေသိတဲ့တိုင်းနဲ့ဇာတိဇရာဗျာတိမရဏဘယ်လိုလှည့်ပေးပါလိမ့်အာသောဝင်ရိုးကြီးကလှည့်ပေးတယ်ပေါ်ကြဘယ်လိုပါများလှည့်ပေးပါအာသောဝင်ရိုးနဲ့ဇာတိဇရာမရဏရင်းနဲ့ဝေးကြီးပဲလို့ခင်ဗျားတို့ကချင်းကြတယ်နော်ဟာဝင်ရုံးနဲ့ဗရောင်းနဲ့ဆိုတာကဆက်သေးတယ်ဝင်ရုံးနဲ့ဗရောင်းနဲ့ဆိုတာကဗရောင်းဆိုတာကတရားမဟုတ်ပါဘူးဒကာရမတို့ဝင်ရုံးဘေးကပတ်နေတဲ့အဝိဇ္ဇာကိုဆိုပါတယ်ဝင်ရုံးဘေးကပတ်နေတဲ့ဘာလို့အဝိဇ္ဇာတွေဟူသောဗရောင်းကြီးကိုအာသောဝင်ရုံးတက်ပြီးဒီကလာဇာတိကရာမရဏလေးဟူသောဘိန်းကြီးဟာလဲသဘောကျကြ။အော်ဘုန်းကြီးတရားဓမ္မတွေဘယ်လိုများနေကြရဘာလဲမလို့ဆိုတော့အာသောကမကုန်းတော့အဝိဇ္ဇာပဒေါင်းကြီးကိုအာသောဝင်ရွတ်တက်ပြီးဒီကလာဇာမရဏရင်းနဲ့လဲနေရ။ဇာတိကရာဗျာဒီမရဏတောရကျဇာတိကရာဗျာဒီမရဏတောရကျဇာတိကရာဗျာဒီမရဏသူပါအောင်ဓာတ်နဲ့လဲ။ဘဝဉ္ဇောကလှည့်ပါလေ။အာသောဝဉ္ဇောကြီးကလှည့်ပေးနေတယ်ဆိုတာသိကြကြ။ဒီဝဉ္ဇောကြီးကဘုရင်နဲ့များတိုက်ရှူထားပါလေမလို့ဆိုတော့အဝိဇ္ဇာပထောင်းကြီးနဲ့။အဝိဇ္ဇာပထောင်းကြီးနဲ့တိုက်ရှူထားတယ်ဆိုတာသိကြကြ။ဒါဖြင့်တရားသစ်တို့ကမေးမေးဘုရားဘုရင်တို့ကကြွယ်တို့ကမေးမေးပေါ့ဗျာ
နေသမောင်ဖျားအကုတ်တေဇာမရဏဇာတိကရာဗျာတိမရဏအကုတ်တေနဲ့တပည့်တော်လက်ရတာရအဲတော်ဝေးကြီးတယ်လို့အောင်းမိတဲ့ခါကျတော့မှဩခမည်းတော်လုပ်ထားတဲ့ကုသိုလ်အကုသိုလ်ဒီဥသောဓောက်တွေကသွားဆက်ပြန်မှန်ပါပါကုသိုလ်အကုသိုလ်ဒီဥသောဓောက်တွေကဒီဘက်လာဆက်လိုက်သဘောကျရကုသိုလ်ဓောက်တွေကအထက်ပို့လိုက်အောက်ရောက်လိုက်ဇာတိကရာမရဏသမားမှာပေါ့ဗျာမှန်သဘောပါကြ။ဒါဖြင့်ကုသပုညာဝိသင်္ခါရအပုညာဝိသင်္ခါရဆိုတဲ့ဓောက်ကြီးတွေကလည်းခေါင်းငါဇေယမရဏအကွက်တွေနဲ့သွားဆက်တယ်။မှန်ပါပါဘုရား။ဇေယမရဏအကွက်တွေနဲ့ကုသဝါကုသိုလ်ဆိုတဲ့ဘုံဘဝလည်းဈေးတတ်တဲ့ကုသဝါကုသိုလ်ပေါ့ဗျာ။မှန်ပါပါဘုရား။ဝဝတ္တကုသိုလ်ကိုမဆိုလိုပါဘူး။မှန်ပါပါဘုရား။ဝဝတ္တကုသိုလ်ကိုမဆိုပါဘူးဒီအရမတို့ဝတ္တကုသိုလ်ကတော့ဖြင့်ဓောက်ပြစ်ပြီးသူကလှဲ့တာ။မှန်ပါပါမလှဲ့ဘူးတဘောပါကြအာမေန်ဒါဖြင့်တပည့်တော်တို့ဒီသံဃာထဲမှာဘယ်လိုနေခဲ့ရပါလဲမလို့ဖျားဆိုတော့ဝင်ရုံးလှဲ့တယ်လို့သွားနေရအာမေန်တကယ်တည်းဘယ်လိုသွားနေရဝင်ရုံးလှဲ့တယ်လို့သွားနေရတယ်ဆိုတာတကယ်ကျေသိကြပြီလားကောင်းပြီဒါဖြင့်ဒီဝင်ရုံးကလည်းအဝိဇ္ဇာပထောင်ကြီးနဲ့ချက်နေပြန်ဝိဇ္ဇာပရောင်းနဲ့လည်းခொနိုင်ကဇာတိသရမရဏတွေနဲ့ကုသဝါကုသိုလ်ဒီဥတော့ဓောက်တွေနဲ့ကပြန်ဆက်ပြန်ပါပါပါကုသဝါကုသိုလ်ဓောက်တွေနဲ့ကပြန်ဆက်ပြီးဒီကလာနေတော့အင်းလက်ပင်ကြီးမဖြစ်သေးဘူးလားလက်ပင်ကြီးဖြစ်သွားပြီဆိုတာတကယ်ဓမ္မတွေသိကြလားသိပါပါဘုရားအဲဒါပြန်အာတော့မကုန်သေးဘူးခင်ဗျားတို့ဒီကားတို့သင်ဒီပရောင်းကြီးနဲ့လည်းခွဲရမှာမဟုတ်ဘူး။ဒီဇာမရဏရိဟုတော့ကွတ်တင်းနဲ့ဒီတော့နဲ့လည်းပြုတ်ကြမယ်မဟုတ်ပါဘူး။ဒီလိုပဲလဲနေကြဘူး။တသံတရားတော်ဒီလိုလဲနေတာ။ပေါ်ကြ။တခါကျွတ်သံတရားဖြစ်ပုံပြပါလေ။သံတရားဖြစ်ပုံရှင်းလိုက်ကြ။အင်းအာသဝဝင်ယောကအဝိဇ္ဇာပရောင်းကိုလှဲလိုက်တဲ့အခါကျတော့ဓောက်တင်နဲ့အကုတ်တင်တဲ့ကဆက်ပြီးသားဖြစ်နေတော့မလဲချင်ပါဘူးမပတ်ချင်ပါဘူးဆိုလို့ရသေးရဲ့ဒါကြောင့်ဒီကရမတွေတပည့်တော်နောက်တုန်းကဖြစ်ခဲ့ပုံနေရှင်းပြီးလင်းပြီးဒီကလာပြောရမှာဘုရားလို့ဆိုတော့ဘုရားသခင်ကိုရမကြီးကအာတော့သမှုတရားအဝိဇ္ဇာသမှုရောခွာဘာရောက်ပါလိမ့်တော်မှာအာတော့သမှုတရားအလေအာတော့ဆိုတဲ့ဝင်ရိုးကြီးကြောင့်အဝိဇ္ဇာသမှုတရားအဝိဇ္ဇာပဒေါင်းကြီးဖြစ်ခြင်းဒီဟောတိဖြစ်အဝိဇ္ဇာပဒေါင်းကြီးဖြစ်သောကြောင့်အဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်လာ၏ဟောသင်္ခါရဓာတ်တွေလာဖြစ်လာဘာတွေလာဖြစ်ပါလဲသင်္ခါရဓာတ်တွေလာဖြစ်လာသင်္ခါရဖြစ်เสียဝိညာဏဖြစ်သောကြောင့်ဝိညာဉ်ဆိုလို့ရှိရင်ဇာတိကရာမရဏလာရတော့မယ်ဘယ်ကြေဝိညာဉ်နေတဲ့ဆင်းရဲတိကရမရဏတွေကလောအောင်ပြေးလို့ရသေးရဲ့။ဘယ်ကြေနေမှုရှိတဲ့ပုဂ္ဂိုလ်မှာအုံမှုတည်မှုဆိုတာလာရတာ။မလာပါနဲ့ဆိုလို့။အဲ့ဒီမရတာတွေတေချာသိတော့မှ။ဟောတပည့်ရတော့ရှင်ဒီအာသဝမချုပ်သေးဒီဝင်ရိုးကြီးမကျိုးသေးဒီပရောင်းကြီးမကွဲသေးဒီတော့ပြေမပြုတ်သေးဒီဇာတိကရမရဏဘိန်းကြီးအားဖြင့်ကြာကြာလဲ့နေတော့မှာပဲဆိုတာသေးသေးချာချာမှတ်ကြပါဘာ။တံတရားကြောက်เสียကောင်းနေတယ်ဒကာကြီး။တံတရားကြောက်เสียကောင်းတယ်ဆိုတာဒကာဓမ္မတွေမြင်ကြ။အဲ့တော့တပည့်တော်တွေသိရင်ဘာများဖြစ်မှာတော့။အိုးအာသဝမကုန်လို့ရှိရင်ဇာမရဏတွေလည်းလှဲ့သွားမှာပဲ။ဇာမရဏတွေပဲလှဲ့เสียရှိတယ်တခြားလှဲ့เสียရှိသေးရဲ့။သဘောပါကြ gain ဒါပြန်ပြိစ္ဆာသမုပ္ပါကိုဒါတူတူနဲ့ဥပါအောင်ဆက်ပြရနော်ဝင်ရိုးကြီးကအာသဝဝင်ရိုးနဲ့စွန့်နေတာကအဝိဇ္ဇာဝိဇ္ဇာပကြောင်းကြီးအဲ့ဒီပုံမှာတဲ့ကုသအကုသဓောက်တွေကစိုက်ဘေးရကောဓာရကဇာတိဇရာပင်ဇေယမရဏတွေပေါ့ဗျာဒါတော့လေဇာတိကပါတာပါပဲဇာတိဇရာမရဏတွေကအကုတ်တွေဖြစ်နေတော့ဇာတိကဇာတိလှဲ့လိုက်ဇရာရောက်သွားလိုက်ဘိန်းကြီးလှဲ့လိုက်တဲ့ခါကျဇာတိကအန်ချက်ကနေလိုက်ဇရာကအောက်ရောက်သွားလိုက်ဗျာတိကအားလည်းအောက်ရောက်သွားလိုက်မရဏကထဲ့ရောက်လာလိုက်နောက်တစ်ခါဇာတိကပြန်ပြီးဒီကလာအောက်ရောက်လိုက်ဒီလိုလှဲ့ရတာပါသဘောပါကြဒါရင်ဘိန်းတို့ဒကာဓမ္မတွေအာသောအသမှုတရားပဲနဲ့ဆိုကြပါဘူး
နေရာကြိုက်တယ်တခါသေးအာသောသမှုရိယအာသောဝင်ရိုးရူတော့ကြောင်းကြောင့်အဝိဇ္ဇာသမှုရိယအဝိဇ္ဇာပထောင်းကြီးလည်ခြင်းဒီဟောတိရှိပေါ်ကြပေါ်ပါပါအာသောသမှုရိယဝိဇ္ဇာသမှုရိယလို့ဆိုတော့သိကြနေပြီအာသောသမှုရိယအာသောဆိုတဲ့ဝင်ရိုးကြီးလည်တော့ကြောင်းအဝိဇ္ဇာသမှုရိယအဝိဇ္ဇာပထောင်းကြီးလည်ခြင်းဒီဟောတိရှိပါပါပါဘောကြလားဝင်ရိုးလည်းတော့ပထောင်းကလည်းပါပါဟောအဝိဇ္ဇာကြီးကအဝိဇ္ဇာပထောင်းကြီးကလည်းပါပါတခါသွားလိုက်အောင်တဲ့အဝိဇ္ဇာပြည့်စရာကြောင့်သင်္ခါရဖြစ်ပြန်တယ်ပါပါသင်္ခါရဖြစ်ပြန်တယ်ဆိုတော့ဟောဒီထောက်တရားတခါလဲဟိုပေါက်ပြီးပေါက်ပြန်တာပါပါမပေါက်ပြီဘူးလားသဘောပါကြတောင်းနေတာဖြစ်ဒကာဓမ္မတို့ထောက်တယ်ပေါက်တော့ထောက်တယ်နဲ့ခொနည်းဇာမရဏဇာတိဇရာမရဏတွေနဲ့ကောင်းမဆက်ဘူးအဲ့ဒါကြောင့်သင်္ခါရဖြစ်เสียဇာတိဇရာမရဏသင်္ခါရဖြစ်ဇာတိဇရာမရဏလာရမှာမလာပါနဲ့ဆိုလို့ဒီကကျွဲသွားပြီသွားပြီကျွတ်တော့တန်တရားလုံးအာရောဝင်ရောလည်းမကျိုးအဝိဇ္ဇာပရောင်းကြီးလည်းမကွဲထောက်တယ်ကလည်းမကျိုးဆိုလို့ရှိရင်ဇာမရဏဆိုတဲ့ဗမ္မခွေကြီးနဲ့တွေ့တဲ့ဇာမရဏကြီးအောက်ရောက်လိုက်အထက်ရောက်လိုက်ဒါကအောင်ဒီလိုနဲ့သဘောပါကြအေးဒါကြောင့်ဓမ္မတို့ဒီတဲ့ဝင်ရကျိုးကိုပရောင်ခွဲဖို့ရသေးရည်ကြည့်ပါလားဘာရည်ကြည့်ပါလိမ့်ဝင်ရကျိုးကိုဆိုတော့ဟောဒီအောက်ဆိုင်ထားတဲ့ကြီးကဝင်ရဟောဒီပရောင်ကြီးနဲ့ဆွတ်နေတယ်ဝင်ရမကျိုးလို့ပရောင်မခွဲလို့ရှင်းဖြင့်ဒေါက်တင်နဲ့မြဲပြီဇာမရဏအကုတ်တင်နဲ့အောက်ရောက်ထက်ရောက်လဲနေကြတော့မဲဆိုတာပြောကြည့်ရလူသေးလားမလိုပါဘူးဗျာအဲ့ဒါလေအမနာဆိုရင်တော့ဘုရားသခင်ကုရမေကြီးကဣဒမေပုံညာအာသွတ်ခံရဝါဟောတူဘယ်ကွာပါလေလူလူပါလေတန်တန်အာသွတ်ဝင်ယူကျိုးတဲ့ဥစ္စာလုံးလိုက်စမ်းပါမလိုပါဘူးဗျာဟောကြဟောပါဘူးဣဒမေပုံညာအာသွတ်ခံရဝါဟောတူဒီကောင်းမှုကြောင့်အာသောတရားကျိုးရအာသောရကုံရအာသောဝင်ယူကျိုးရဖြစ်တဲ့နိဗ္ဗာန်ရောက်ရပါလို့ဤအာသောကုံရနိဗ္ဗာန်ရောက်တာသဘောပါကြအင်းဒါဖြင့်ဒကာဓမ္မတို့ဒီထဲမှာအာသောဝင်ယူကျိုးကိုရသိရရှိပါဝင်ယူကျိုးလို့ရှင်ပရောင်းကြီးမလဲနိုင်ဘူးနော်ဒေါက်တေကြီးကမလဲနိုင်လို့ရှင်ဇာတိဇရာမရဏတွေအောက်ရောက်လိုက်အထက်ရောက်လိုက်ရှိသေးရဲ့ဒါဖြင့်ဒကာဓမ္မတို့ဘာရာကျိုးဖို့ရည်ကြည်ပါလိမ့်မလဲဝင်ရိုးကျိုးဖို့ရည်ကြည်တယ်ဆိုတာသဘောကျကြတယ်။ဟောပြီဒီလိုသိကြတော့အာသောသမှုရိယဝိဇ္ဇာသမှုရိယဝိဇ္ဇာသမှုရိယအဝိဇ္ဇာကြောင့်လားအာသောဖြစ်တယ်အာသောကြောင့်လားအဝိဇ္ဇာဖြစ်တယ်ဆိုတော့သူတို့နှစ်ခုကတော့ဖြင့်အညံ့ညံ့လို့မှတ်လိုက်ခြင်းပါဘုရား။အဲတစ်ခုရှိတစ်ခုရှိမှာပဲ။သဘောကျတခုရှိလို့ရှိရင်တခုရှိမှာပဲဆိုတော့ဒီဥစ္စာအာသောဝင်ရိုးကျိုးမှသာရံပရောင်းရက်သွားမယ်အာသောဝင်ရိုးမကျိုးလို့ရှိရင်ပရောင်းမရက်ဘူးအဲ့တော့ဒကာဓမ္မတို့ခုဝင်ရိုးကြီးကတည်းပရောင်းလှည့်လိုက်တဲ့အခါကျတော့ဒေါက်တွေကလည်းတတ်ပြီးသားဖြစ်နေတော့ဇရာမရဏတွေဇာတိဇရာမရဏတွေကခွေးဇာတိဇရာမရဏနဲ့လှည့်လိုက်လူဇာတိဇရာမရဏနဲ့လည်းအပေဇာတိဇရာမရဏနဲ့ရောဘယ်သူလဲအပေနေပါလိမ့်ဗျာဝင်ရုပ်ဆိုတာဘယ်သူပါလိမ့်ဩဒါဖြင့်ကျွတ်တို့ဒီကားလို့ဆိုလို့ရှိရင်ခွေးဖြစ်တယ်လေဇာတိဇရာမရဏတော့ပတ်ပြေးနေရလူရင်းနဲ့လည်းဒါဖြင့်အဲ့ဒါဒကာတက်တို့ဥပအောင်တို့ကစဉ်းစားဖို့ဝင်ရုံမကျိုးသေးဖြင့်ဒီအလေမရက်တော့ပါဘူးဝင်ရုံမကျိုးသေးဖြင့်ဒီအလေမရက်တော့ပါဘူးဆိုတော့ယနေ့ရှင်းရှင်းလင်းလင်းမှမှတ်ရတယ်နော်မှတ်တယ်ဘူးအဲဒါကြောင့်ဘာလေးလူလူဘာလေးတန်တန်ဤရမေပုံညာအာသွက်ခယံဝါဟောတူဝင်ရုံကျိုးပြရည်ဖျားဆုတောင်းပါသေချာသဘောပါကြဘာဆုတောင်းကြတာဝင်ရကျိုးလို့ရှိရင်ပရောင်းကြီးမလဲနိုင်ဘူးဓောက်ကြီးမလဲနိုင်ဘူးกว่าဇာတိကရမရဏအကွတ်တွေလည်းမလဲနိုင်ဘူးกว่าဘုရားမရဏအကွတ်တွေလည်းမလဲနိုင်ဘူးกว่าဘုရားကဝင်ရကျိုးစုတောင်းရစမ်းပါกว่าဆိုတာတကယ်ကျော်ယနေ့ပေါ်လာသဘောပါကြဘုရားကဘယ်လိုစုတောင်းကြတော့
ဣဒံမေပုံညာဣပိဝါဒေဒါနတိကကုသိုလ်သမထဥပဒနာကုသိုလ်ဒီအာတ္တခယံအာသောတရားရဲ့ကုံနာကိုဝါဝင်ရွကျွေးရနော်ဝင်ရွကျွေးနိဗ္ဗာန်ရောက်တာဝဟံရွဆောင်နိုင်သည်ဟောတုဖြစ်ပါစေတည်းအစရှိသည်နဲ့ဒကာဓမ္မတွေကဆုတောင်းကြတာဝင်ရွကျွေးဆုတောင်းကြပေါ်ကြပါစုမြတ်တောင်းကြပါဟောဒီဝင်ရုပ်အခုပြကြတဲ့ဝင်ရုပ်ကတရားတော်မှာတော့ဟောဒီဗราဟင်းကြီးနဲ့ဘယ်လိုပဲစွန့်နေနေဝင်ရုပ်ကျိုးတဲ့ဒီနေ့ဒီဗราဟင်းကြီးတော့လဲနိုင်ဖို့အကြောင်းမရှိဘူးရှိသေးရမရှိလို့ရှိရင်လည်းဒါတွေကအကုန်ရက်သွားမှာဒါဒီဇရာမရဏတွေပဲနေကြအကုန်ရက်သွားလိမ့်မယ်ဆိုတာမသေးကြဘူးလားအဲဒါကြောင့်တရားတော်မှာတော့အာသောဝင်ရုပ်ကျိုးအောင်ဖြင့်လောက်ကြဆိုတော့ဆိုတဲ့အသေးပဲကိုတပွဲလုံးမဆုံးဖြတ်ချက်ချကြပါဘာ။ဘာတော့ဝင်ရုံမကျိုးသေးကာလပါလုံးဒီဘင်းကြီးလည်းအောက်အထက်အောက်အထက်ဘေးပြီးအကုန်မသွားပဲ။ဒါကြောင့်ပုံစံတော်ပုံမှာအောက်လည်းမရဲလည်းရောက်မှာ။လူပြေအလတ်စားလည်းနတ်ပြေလည်းညမပြေလည်းညမပြေနေပြီတကအောက်လည်းဘလူလက်ပင်အာဝဝင်ရွဲ့ပေးနေတယ်ဘုရားဓမ္မကဘယ်လိုလဲပေးသဘောကျဒါကြောင့်ဘုရားကအာသောသမှုတရားဟောသူလဲတော့ဗတော်လဲတာကွာအင်းအာသောဝင်ရွဲ့လဲတာနဲ့ဗတော်ကဗတော်လဲတာနဲ့အဝိဇ္ဇာသိစရာသင်္ခါရလားဖြစ်တယ်ကွာတောက်တယ်လားဖြစ်တယ်သင်္ခါရရဲ့ရှင်းနေလို့ဇာမရဏဆိုတာပြေးလို့မလွတ်တော့ဘူးကွာသင်္ခါရရှင်းနေဇာတိဇာမရဏတွေကပြေးလို့မလွတ်ပါဘူး။ဒါလေဝက်ကြံတော့တယ်တခါကျွေးနေရကြဗလားဘုလားဘုနေရကြပါဘာကြောင့်ဒီကဓမ္မတွေဒီကမေပုံညာအတွက်ခင်ဝါဟောတူဆိုတော့နိဗ္ဗာန်ရောက်ပါလိမ့်ဆိုတာလည်းဟုတ်တာဝင်ရိုးကျိုးရတယ်ဆိုတော့ဝင်ရိုးကျိုးမှခန္ဓာအလှဲ့ဆက်သိမ့်တယ်ဝင်ရိုးကျိုးမှအလှဲ့ဆက်သိမ့်တယ်ဆိုတော့ခင်ဒါဖြင့်ဝင်ရိုးကျိုးတဲ့ဥစ္စာကိုကျွတ်တို့ဒီအရေးကြီးဆုံးချက်ပဲဆိုတာဥပါအောင်ပေါ်ပြီဝင်ရိုးကျိုးရင်ဗောင်းကြီးလည်းလေလားဓာတ်တွေကပဲလည်းနိုင်နေအကွက်တွေဖြစ်တဲ့ဇာမရဏတွေကရောမလည်းနိုင်တော့ဒကာဓမ္မတို့ဘာရေးကြည့်ပါလဲဘယ်ဒါဖြင့်ကာမတို့ကဘဝတို့ကဒိဋ္ဌာတို့တွေကျွတ်တို့လိုက်ကြဆိုတော့မတိုက်ရင်တော့မဖြစ်တော့ဘူးဒါဖြင့်ဒကာဓမ္မတို့တဲ့ဒီဝင်ရုံကချိုးကြဆိုတော့ကျိုးအောင်လုပ်ကြဆိုတော့လို့ဆိုလို့ရှိရင်ဖြင့်ဒီအာသောကုံမှပဲဖြစ်မှာ။အာသောမကုံရင်ဝင်ရောမကျူ။အာသောမကုံရင်ဝင်ရောမကျူ။အဲဒါဖြင့်ဒကာတော်တို့အာသောဆိုတာဒီဘာပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်လေပိဒကာကမြုပ်တက်တဲ့တရားအာသောလို့ခေါ်ပါတယ်။အဲဒီလေသူလက်ပေးတဲ့တရားမြုပ်အောင်တတ်တော်ရီအောက်ထက်လေအောင်လုပ်တတ်တဲ့တရားဆိုရင်ဟောမလွယ်ပါဘူးအမနာမှန်ပါတယ်ဆိုတာပေါ်ကြခိုင်းဒါဖြင့်ဘုန်းကြီးတို့ဓမ္မတွေအာသဝကိုဖြင့်ပယ်ကြဆိုတော့ဆိုတော့ကာမသဝဘဝသဝဒိဋ္ဌာသဝသဘောကြကာမသဝဘဝသဝဒိဋ္ဌာသဝရှင်းမလားကာမသဝဘဝကာမသဝကလောဘကောင်းငါးပါးယုံကာမဂုဏ်လိုချင်တဲ့လောဘအဲ့ဒါကာမသဝလို့ခေါ်တယ်ဘုံဘဝရဲ့တဏှာသက်တာကဘဝဘဝလို့ခေါ်တယ်ငါကုံကနောက်စားချင်းနေတာကဒိဋ္ဌာသဝအာရုံတရားဓမ္မတွေကပြန်ပြောပါတယ်သတိထားပါငါဘအာယုံသာမှုတောင်မှုနေမှုတိုင်မှုကိုခင်းနေတာကဘာခေါ်ကြမလဲဘုံဘဝဒီဘဝတောင်းတာတာကငါကုံကငါဥစ္စာချင်းနေတာကဒိဋ္ဌာသဝငါဥစ္စာချင်းနေတာတွေကဒိဋ္ဌာသဝအဲ့ဒီသုံးခုချိုးလိုက်ရလို့ရှိရင်ဖြင့်တရားဓမ္မတို့ဝင်ရွကျိုးပါပေါ့ဝင်ရွကျိုးရင်ဗရောင်းကြီးမလဲနိုင်တော့ပါဘူးတောက်တယ်လဲအလကားဖြစ်ရတယ်ဘုရားမရဏကွက်တယ်လဲမြေပေါ်ပုံရတာဘယ်လိုလိမ့်နိုင်လိမ့်နိုင်သေးရဲ့လားလိမ့်နိုင်မလိမ့်နိုင်တဲ့လိမ့်နိုင်လိမ့်နိုင်ဖို့အရေးဟာဝင်ရွကျိုးရင်ပြီးတာလဲဝင်ရွကျိုးတော့တရားကျွေးရလိုက်ရတယ်ရှင်းမောင်းနိုင်တယ်အေး
ရှိမောင်းနိုင်တဲ့အခြေအနေဆိုတော့တန်တရားခရီးမဆက်တာကိုဆိုပါတယ်ရှိမမောင်းနိုင်ဆိုတာဘာပါလိမ့်တန်တရားခရီးမဆက်တာကိုဆိုပါတယ်ဆိုတော့ဝင်ရွှေချိုးကြပါဘူးသဘောပါကြဘာလို့ကြမလဲဝင်ရွှေချိုးရတယ်မယ်ဆိုတော့ဝင်ရွှေကအခု၃ရောင်းပါကာမတဝါဆိုတဲ့လောဘဘဝတဝါဆိုတဲ့ဘုဘဝတောင်းတဲ့လောဘငါကငါဥစားလို့ရှင်းနေတဲ့ဒိဋ္ဌာသွားဒီအသွားဝင်ရိုးတဘောပါကြခိုင်းတာပြန်ဝင်ရိုးက၃ကြောင်းတောင်ရှူထားနော်ဒီဝင်ရိုးနဲ့လဲနေတော့ဒီကန္နာကြီးကတရားဓမ္မတို့ဇေယမရဏတွေဖြန်းပြီးခန္ဓာကြီးကလဲခန္ဓာကြီးကဘာတွေဖြန်းလဲပါဩဇေယမရဏတွေဖြန်းပြီးဒီကာလခန္ဓာကြီးကလဲနေရတယ်ဆိုတော့ကောင်းကြသေးရလားဘဝံဒုက္ခလည်းစဉ်းစားစမ်းပါဘာဝံဒုက္ခလည်းဈာမရဏသဘောပါရဘဝံဒုက္ခဘာပါလဲဈာမရဏဘုရားကျအိမ်ပြန်နေဆိုတော့ဇရာကကျန်ဒီဓမ္မယုံထားခဲ့လို့ရတယ်မရဏဖြစ်မဲ့ခန္ဓာကြီးကဒီထားခဲ့လို့ဈာမရဏဩဃာကျဘာများထမ်းပြန်ပါလိမ့်မလို့ဈာမရဏဘဝံတို့မန်းလေးပြန်တော့ဘာနဲ့ပြန်ရမလဲဈာမရဏထမ်းပြန်ရမှာဩဒေဃာဓမ္မတွေဒီကန္နာဝန္တန်ဓမ္မတွေကားလို့ဆိုလို့ရှိရင်ဖြင့်ဇေယမရဏတွေထမ်းပြီးဒီကလာပြန်ရတော့ဇေယမရဏဆိုတဲ့ဥစ္စာစီသေချာစဉ်းစားကြည့်တဲ့အခါတော့အိုမှုကလည်းအတုပါပဲသေမှုကလည်းအတုပါပဲဩဘာတွေများထမ်းပြန်ရမလို့စိတ်ကူးပါလိမ့်ကိုရင်ကိုရာပြည့်စုံမင်္ဂလာရှိတာများပြေသွားကြမှာလားအတုပါထမ်းပြန်ကြမှာလားပေးကြပြီပေးကြပါပြီပေးကြပြီလားဝေမှန်ပါပါအတုဝါထမ်းပြန်ရမယ်ဆိုတာဥပါဝေသိကြပေါ့ပေးပါပါဘုရားဒါဖြင့်တသံနေရာလုံးကတို့ရေတို့ဘာထမ်းပြီးဒီကလာလက်နေရပါလိမ့်ခွဲဖြစ်တော့လေခွဲရဥပါထမ်းလက်မှန်ပါပါဟဲနွားဖြစ်တော့မှန်ပါပါငင်းပြည့်ပြန်တော့မှန်ပါပါဘယ်နဲ့တော့ဒီကအောင်ရဒီတိုင်းလက်နေတာမြင်းရကိုရှိသေးရဲ့အကြောင်းဘုန်းကြီးကပြောရခင်ဗျားတို့ကဗျာဇေယမရဏဝန္ဓုတ်ကြီးဖြန်းပြီးဒီကလာဒီဝန္ဓုတ်ပေါ်များဆင့်ပြီးဒီကလာမထမ်းပါနဲ့တော့ခင်ဗျားတို့ပင်ကိုယ်ထမ်းတဲ့ထုတ်ကလည်းကြက်ပြင်းမရှိပါဘူးနောက်တင်မဲ့ထုတ်ကလည်းကြက်ပြင်းမရှိလို့မထမ်းပါနဲ့တော့ဒီဟာကြီးသာချပါတော့လို့တိုက်တွန်းရမတိုက်တွန်းနဲ့ခင်ဗျားတို့ကလည်းတရားကျွေးလို့လူလူလာဘူးလို့လူလူကလည်းလောကကတဏ္ဍလောကကသိပ်ပေါ်ပေါ်ပါဘူးတဏ္ဍလောကကသိပ်ပေါ်တယ်ပေါ်ပါဘူးဘယ်လိုတဏ္ဍလောကကပေါ်တယ်ဆိုတော့ခင်မူလေးရှိတော့ဘာဝန်လေးလဲအတုပအထုပ်ပေါ်တန်းရှင်းပါပါဘူးသမီးဝန်လေးလဲအတုပတရားကျွေးလောကကလည်းလဲနဂောကောဒုက္ခဘာဒုက္ခလဲအတုပါဘူးအတုပါဆင်းပြီးကြလားခင်ဗျားတို့ကထိုင်ရင်သေးတယ်ဆိုတော့ဥပါုံရည်ရတော်ကောင်းတယ်အတုပါဘူးအတုပါဆင်းထမ်းမယ်ဆိုတော့ရည်ရတော်ကောင်းတယ်ခင်ဗျားတို့ကျင်မမဆက်တာအရိယာမျိုးလုံးတိုက်ကြည့်တော့သိရှက်เสียကောင်းတယ်ခန္ဓာရလည်းအထာနာရလည်းအတုပါတင်ထားတာကလည်းအတုပါဒါကြီးနဲ့30ဘုံမှာကျုပ်လေပဲဒီအောင်ဆိုလို့ရှိရင်ဖြင့်ဒေါ်ရယွန်းလို့ဒေါ်ရအလို့ဒေါ်ရကန်းလို့ပဲလို့ဆိုဖြင့်မြည်ဒီနင်းနဲ့မှမလွဲတော့ပါဘူးမလွဲပါဘူးဗျာ။ဒါကြွလွဲပြီမလွဲပါဘူးဗျာ။ဩမရှက်တတ်တဲ့လူတွေမကြောက်တတ်တဲ့လူတွေလို့ဆိုလို့အရိယာမျိုးလုံးတက်ပြီးကြည့်ပြီးပြောကြမယ်ဆိုလို့ရှိရင်မရှက်တာမကြောက်တတ်တာခင်ဗျားတို့တွတ်တို့သစုပဲလို့ဆိုရတယ်မလွဲပါဘူးဗျာ။မဆိုရဘူးလားမလွဲပါဘူးရတဲ့ညာနဲ့နားထောင်မှတော့ညာနဲ့နားထောင်တော့မှဟင်တကယ်လို့တရားဓမ္မတွေကကိုယ်အိမ်မှာလူတယောက်ပြက်စီးသွားတယ်မှန်ပါပါအင်းသားတယောက်သမီးတယောက်သုံးဖို့ခမန်းတယောက်ပြက်စီးသွားတယ်ဆိုရင်အတုပါတစ်ခုကိုကိုယ်မထမ်းရတာမှန်ပါပါကိုယ့်အတုပါလည်းဇတ်သိမ်းမှသူများအတုပါတွေလည်းမထမ်းရတော့ဝှကျွတ်တာမှန်ပါပါဆိုပြီးတဲ့ကာလအရိယာမျိုးလုံးတက်ပြီးအရိယာညာနဲ့စဉ်းစားလိုက်ရင်ဟောဝှတစ်မျိုးကျော့သွားတာပဲဘောဓိဝဝံမထမ်းရတော့ဘုရားဓိဝဝံလည်းငါဥပဒနာညာနဲ့ဇတ်သိမ်းပါတော့မယ်ဆိုရင်ပြီးသွားမပြီးရောက်ပြီးပါဘူးအဲ့ဒီလိုညာတွေကိုလည်းတရားဓမ္မတို့လေးလေးစားစားဆက်ပါအောင်ဆိုတဲ့ဥစ္စာယနေ့တရားကနည်းလည်းနဲ့တာနဲ့ဖြည်းဖြည်းပဲပြောနေတယ်ဥပါဝံမှန်ပါဘူးအမှန်တရားနဲ့တရားနော်မှန်ပါဘူး
ကျွတ်တို့ဖြစ်စဉ်ကိုဘိန်းလုပ်ပြီးဖျားပြတော်မူတာဘိန်းကြီးလုပ်ပြီးဝင်ယူတယ်နဲ့ပထောင်တင်နဲ့ဓောက်တင်နဲ့တတ်ပြီးကျွတ်တို့ကအတုပါကြီးလှဲ့နေပုံပြတယ်ဘာလဲနေပုံပြတယ်အတုပါလှဲ့ပုံပြတယ်အတုပါကတခါတလေကြတော့ဒကာဓမ္မတို့ခေါင်းပါတာလည်းရှိခေါင်းမပါတာရှိခိုးဘဝနဲ့လှဲ့ရတော့ဘယ်သူကခေါင်းလုံးမှာမဟုတ်ပါဘူးခေါင်းမပါဘဲနဲ့လှဲ့နေရကျက်တင်ခဲ့တယ်တော့ဘယ်သူကခေါင်းလေးများကူသေးဘူးချုံချုံချုံကြမှာဒီတိုင်းပဲအမွေးတောင်တယ်ကြားရပါပဲသိလိုက်ရခေါင်းပါကြသေးရဲ့ဩတန်တရားလက်ရတယ်တခါတည်းအဝတ်ပါလားတခါတည်းအဝတ်မပါပါလားဆိုတော့ပေါ်လာပေါ်ပါဗျာတခါတည်းကြတော့လူလေးဖြစ်နာလေးဖြစ်တဲ့ခါကျတော့ဥပါအောင်အဝတ်ပါလားအင်းဒိဋ္ဌာန်နေဖြစ်နေတော့ဟုတ်ပါဘူးဟုတ်ဗလာဓိဋ္ဌိကြီးပါလားဒကာဓမ္မအဲ့ဒီလိုလဲလက်ခဲ့ရတာဒီအာတဝဝင်ရောမကျိုးသေးဒီတိုင်းကအဝတ်ပါပဲနဲ့အတုပါဖြစ်နေလက်ခဲ့ရအဝတ်ကလေးဖုံးနေအတုပါဖြစ်နေရောဖြစ်နေပါဘူးဩကျက်တည်းဖြစ်စဉ်ကဖြင့်အရှက်ကွဲလို့အပြီးမတတ်နိုင်ပါလားဘယ်လိုဆိုကြမလဲဘောကြရပါဘုရား gain ဒါဖြင့်ဒကာဓမ္မတို့အတုပ္ပဇ္ဇဒုက္ခသစ္စာဇ္ဇကိုဒကာုံရမှာပဲအေးမယ်မရလို့ရှင်ရှက်ကွဲကျိုးနဲ့ဇတ်ထုတ်ဟာသိနိုင်မှာမသိနိုင်ဘူးဆိုတာသိကြကြအေးဒါဖြင့်ဒကာသစ္စာတုချလိုက်တော့ပေါ်ပါလေဗျာအာကွားဝင်ရကျိုးကိုရေးကြည့်တယ်ဘယ်လိုရေးကြည့်ပါလဲအာတော့ဝင်ရောက်ကျိုးလို့ရှိရင်မတော်ကြီးနဲ့လဲမဆက်မိပါဘူး။ရောက်တင်နဲ့လဲဆက်မိပါဘူး။ဇာမန်ကအကွက်တင်နဲ့လဲဆက်မိပါဘူး။အဲ့ဒါဘိန်းကြီးရပေါ်ဟေးရှက်ကွဲကျိုးနဲ့စပြန်စခန်းပတ်ပေါ်ဟာဆက်မိပါဘူး။မဆုံးနိုင်ဘူးလားဆက်မိပါဘူး။အေးဒါကြောင့်အလုံစခန်းကိုမပါရင်ဖြင့်ဒီဝင်ရောက်ကျိုးမယ်လို့ဥပအောင်ရှင်းသေးတယ်ဆက်မိပါဘူး။အလုံစခန်းမပါရင်သေးသေးချာချာကိုပယောကနဲ့ချိုးရတယ်မှန်ပါဘူးဆူအောင်နဲ့ချိုးလို့တော့ဖြင့်မှန်ပါဘူးဘယ်လိုချိုးကြမလဲအလုံးနဲ့ချိုးရမှန်ပါဘူးဒကာဓမ္မတို့ဘာနဲ့ချိုးကြဆူအောင်နဲ့ချိုးလို့မရဘူးမှန်ပါဘူးရနိုင်မှာမှန်ပါဘူးအဲဒါကြောင့်ဒကာဓမ္မတို့ကဲဒါဖြင့်ဒီအတုပ္ပဇဝံဘိုလ်ရီထမ်းတဲ့ဇအရှက်တကွဲကျိုးနဲ့ဇသိဉ္ဇံလို့ရှိရင်အရင်စက်မြတ်မူကအမြတ်မူလဆိုတဲ့အတိုင်းဝင်ယောဂရဏာပဲ။ဘာလာတွေ့ပါလဲ။ဝင်ယောဂရဏာပဲဆိုတော့ပြေးကြကြ။ဟောဒီအလဲကနေထားတဲ့ဝင်ယောဂါဒကာဓမ္မတို့သူကျိုးရင်ဒီဥစ္စာအကုန်ဆက်သိမ်းတာ။အကုန်ရဆဲသွားတာ။ဒါဖြင့်အာသောကုံနိဗ္ဗာန်ရောက်တယ်ဆိုတာဒီဘက်ကတွေအကုန်ကုန်တယ်ပြောတာ။အာသောကုံနိဗ္ဗာန်ရောက်တယ်ဆိုတာဒီဘယ်နဲ့အဝိဇ္ဇာလည်းချုပ်သင်္ခါရလည်းချုပ်ဇာတိကရမရဏတွေရောအဲသူတို့အကုန်ရဆဲသွားတယ်လို့ဟောတာပါအဲဒါဖြင့်ဓမ္မတို့ဝင်ရောက်ချိုးကြပါစို့ဘယ်လိုလုပ်ကြမလဲဝင်ရောက်ချိုးကြပါစို့ဆိုတာသိကြကြအဲဒါဖြင့်ဝင်ရောက်ချိုးတော့မယ်ဆိုတော့လွယ်ပါတယ်တဲ့ဝင်ကြရမယ်လို့ဆိုတော့ဒကာဝဝိပဿနာခန္ဓာပေါ်ဉာဏ်ရောက်ပါလားမှန်ပါပါသဘောကျလားဒကာကျွယ်ပဲဉာဏ်ရောက်ပါမှန်ပါပါခန္ဓာပေါ်ဉာဏ်ရောက်ပါနော်ဂိုင်းဒီပုံကြီးကိုဒကာဓမ္မတွေဖြင့်ရိပ်မိလောက်ပါပြီဝင်ရောကအာသဝပဒေါင်းကအဝိဇ္ဇာဓောက်တွေကကုသောအကုသောဘေးရခန္ဓာကိုယ်ကြီးနဲ့ကဇေယမရဏတွေအကွက်တွေဒါကုမူမူရကြပါလားမှန်ပါပါမူရပြီဆိုတာကျင်းတတ်ပါဘူးဒီထဲမှာလဲအကုန်းသာချုပ်ငင်းရုပ်သိမ်းအောင်ဟာလဲလှုပ်ဖို့အတော်ခဲတော့ကိုမူလကိုချိုးရလို့ရှိရင်ဖြင့်အပြည့်တိုင်ရောက်ပါလိမ့်မယ်ဆိုတာလဲသိကြသွားတယ်ဒါဖြင့်ဘာလုပ်ကြမလဲဓမ္မတို့ဘာလုပ်ကြမလဲဝင်ရတာတဲ့ကာမသောဆိုတဲ့ဝင်ရဘဝသောဆိုတဲ့ဝင်ရဒိဋ္ဌာသောဆိုတဲ့အဲဒီဝင်ရိုးကျိုးသွားလို့ရှင်သူတို့သုံးယောက်ကရှုပ်ပြီးဆက်နေတာသဘောပါကြအဲဒီသုံးယောက်ကရှုပ်ပြီးဒီကရလဲလို့ကျွတ်အောင်အောက်ရောက်လိုက်ထဲရောက်လိုက်ဘုံဘုံလဲလိုက်အတုဝထံပြီးလဲရတာကိုပဲတခါကြွရေးမရမစဲတသေးသေးပါပဲဆုံးနိုင်ရဆုံးနိုင်ပါဘူး gain ဒါဖြင့်ဓမ္မတို့ဝင်ရိုးချိုးကြပါဘူး
ဘာလို့ကြောင်ဝင်ရိုးကျိုးတယ်ဆိုတာကာမသောအပြုတ်ဘဝသောအပြုတ်ဒိဋ္ဌာသောအပြုတ်လို့ရှင်ဝင်ရိုးဒီကားလို့ရှင်ကျိုးတာဝင်ရိုးကျိုးတာပဲဝင်ရိုးကျိုးတယ်ဆိုရင်ဘယ်တော့သုံးကြတော့ဘူးဆိုတာလေသိကြပါရဲ့ဆိုတာပေါ်ကြဒါဖြင့်ဘယ်တော့ရှိနေ냐ဆိုတော့လေသူကသူမလဲနိုင်ဘောက်တိဆက်ရဲ့နေ냐တော့လေသမဂွေရင်းနဲ့ဒီရဲ့ဇယမရဏတွေကဆက်ပြီးဆက်နေ냐တော့လေသူကသူမလဲနိုင်တော့ဒါကြောင့်ခွင့်ရတရားဓမ္မကြီးဝင်ရိုးကျိုးတဲ့အလုပ်ပဲလုပ်ကြပါလေဘာလုပ်ကြ gain ဒါဖြင့်ဝင်ရိုးဆိုတာဒီလောဘဒိဋ္ဌိသဘောကြလောဘဒိဋ္ဌိဒါလောဘနဲ့ဒိဋ္ဌိပြုတ်သွားရင်ဘာကျိုးကာမတောဆိုရဲလောဘပဲဘဝတောဆိုရဲလောဘပဲရှင်းမလားအဲဒိဋ္ဌာတောဆိုရဲကဒိဋ္ဌိပဲဒိဋ္ဌိဒိဋ္ဌိဒိဋ္ဌာတောကဒိဋ္ဌိပဲအဲဒါဖြင့်လောဘဒိဋ္ဌိပြုတ်သွားလို့ရှင်းဖြင့်နဲ့ဒဂရမတို့နေရကြတာဒါကြောင့်အဝိဇ္ဇာနဲ့တဏှာထက်တယ်ဆိုတာပေါ်လာသဘောကျအဝိဇ္ဇာနဲ့တဏှာထက်တယ်ဆိုတာသိကြလားသိပါပါဘုရား။ gain တိုင်းပြကြပါစို့တဲ့ဝင်ရိုးကျွားအောင်ဟောတာဒဂရမတွေခန္ဓာ၅ပါးဒီဘက်ကလူ၅ခုပြထားတာဘာပါလိမ့်ခန္ဓာ၅ပါးခန္ဓာ၅ပါးလိုခြင်းကာမတဝါခန္ဓာ၅ပါးခင်နေနောက်ကံငါးပါးတောင်းလိုက်ရင်ယခုကံကြီးကိုငါ့ဥစ္စာခြင်းနေရင်ဒါဒါဒီသုံးခုဖြုတ်လိုက်ရင်ကြိုက်သွားလိမ့်ဒီသုံးခုဖြုတ်ပါမယ်ဒကာရမတို့သေသေးချာချာတော့မှတ်ကြပါအမှန်တန်နည်းနည်းတဲ့တရားကိုဝင်ရိုးကျိုးတရားကိုဝင်ရိုးကျိုးတရားဆိုတာဥပအောင်လွယ်ဘူးနော်အမှန်တန်လဲအောင်ပြောနိုင်မှသိအောင်လေးဒကာကျွေးကြမ်းရတာနော်အခုတော့ပြင်ပင်ရလေသည်လို့ချိုးပလိုက်ရလို့ရှင်ပြင်ကိစ္စပြင်အပြည့်တန်ရောက်တော့မှာပဲဆိုတာပေါ်လာမပေါ်လာဘူးအဲဒါကတည်းကဘုရားဆိုင်တဲ့ကဲဒီခန္ဓာ၅ပါးအခုပြထားတဲ့ဓမ္မတွေဒါပါပါလိမ့်ခန္ဓာ၅ပါးပေါ့ဗျာဒီခန္ဓာ၅ပါးမှာကျွတ်တို့အာတော့ဖြစ်ရတယ်ဆိုတာကတခြားကြောင့်ဖြစ်ရတာမဟုတ်ပါဘူးခန္ဓာ၅ပါးရဲ့လည်းမသိဘူးခန္ဓာ၅ပါးရဲ့လို့မသိတော့ဘူးခန္ဓာ၅ပါးရဲ့လည်းရှင်းစွာသိဖို့ပြောလိုက်တော့ဟောဤဘက်ခန္ဓာဝိညာဉ်ခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတာကတော့ပြောနေကြပြီးပြီးသားထားပါဘူးဒါ၄ပြည့်ပြည့်ချာချာနာမယားပြင်တော့ခန္ဓာပါပဲဒီကနေမက်ကင်နဲ့ကြည့်လိုက်တဲ့အခါကျတော့ဒကာရမတွေပြီးပြီးသားတိုင်းအိဋ္ဌာတွေပဲတွေ့ဒီကနေမက်ကင်နဲ့ကြည့်ကြတော့ဒီဘက်ခန္ဓာကြည့်လိုက်တဲ့ဖြစ်ပြတွေ့မှာဝိညာဉ်ခန္ဓာကြည့်လိုက်သိရပါဘူး။ဉာဏ်ခန္ဓာကြည့်လိုက်သိရပါဘူး။အဲ့တော့ဘဒုနဲ့ချိုးမှရမယ်ဆိုတဲ့ဥစ္စာဒီကားလို့ဆိုလို့ရှိရင်မေတ္တာနဲ့ချိုးမှရမယ်ဝိညာဉ်ဘာနဲ့ချိုးရမယ်ဒီပြင်းနင်းနေပြင်းဒကာဓမ္မတို့သုံးဖြင့်ခြင်းဖြစ်နေဦးမှာပဲဟုတ်လားဝိရိယမိမေတ္တာနဲ့ချိုးမှသာလျှင်အပြည့်တိုင်မလဲနိုင်တဲ့အချိန်လေးရောက်တော့မယ်ဆိုတာသိချာမှတ်ပါပေါ်ကြဒါကြောင့်ဝိပဿနာရှုပါဝိပဿနာရှုပါဆိုတာဝိပဿနာမက်ကထိုက်တန်လောက်ချိုးလို့ရှိလို့ချင်းဖြင့်တကယ်မရှိကအကုန်ပြအောင်ချိုးတော့မယ်ဆိုတာတကောင်သိချာမှတ်ဝိပဿနာမက်ကရှေ့ကချိုးရအဲ့ဒါကြောင့်ဝိပဿနာမက်ကဘာနဲ့ဒုက္ခရောလို့မေးတဲ့အခါကြလို့ရှင်းတယ်သစ်ပင်ကိုဒကာရမတို့အနှစ်ခုတ်ခြင်းတော့အနှစ်ပြအောင်ခုတ်ခြင်းတဲ့ပုဂ္ဂိုလ်ကအသားလိုမခုတ်ခဲနဲ့အနှစ်ပြအောင်ကျုပ်ခုတ်ခြင်းပါတယ်ဆိုလို့ရှင်းတယ်ရမယ်ဟုတ်ဘူးဒီဥမာလေးမှတ်သမ်းပါသစ်ပင်တစ်ပင်ကိုအနှစ်ကိုပြအောင်ခုတ်ခြင်းပါတယ်ဟုတ်လားအနှစ်ကိုပြအောင်ခုတ်ခြင်းပါတယ်ဆိုရင်အပေါ်ကအသားတွေကမှစမခုတ်လို့ရှိရင်မရနိုင်ဘူးဆိုတော့သိကြပါလားအဲမရနိုင်ဘူးဆိုတော့သိကြတော့အပေါ်ကအသားတွေရင်ခုတ်ရတယ်ပြီးတော့မှနှစ်ကိုဆက်ခုတ်ရမယ်ဆိုတာရောသိကြပါလားဒါပြန်ဝိပဿနာနဲ့အသားတွေခုတ်ကြအောင်ပါပြီးတော့မှမေတ္တာမဉဏ်နဲ့နှစ်တွေခုတ်ဓမ္မသာရင်တဲ့ဒီဝင်ရိုးကြီးဟာ
င်းကျိုးတော့မယ်ဆိုတာမသေးကြဘူးလားဝိညာဉ်ဆိုတာသားနဲ့နဲ့တွဲနေအသာဝယင်းမိအောင်ခိုးပြီးတော့မှနဲ့မိအောင်ခုတ်တဲ့ကတိကြီးလာတော့မယ်ဆိုတာမသေးကြဘူးလားအေးဒါကြောင့်ဝိပဿနာ၄ကားလို့ဆိုလို့ချင်းအသာခုတ်တယ်နဲ့တူတယ်နောက်မညာအစ်စ်ဖြစ်လာတဲ့အခါနှဲ့ခုတ်တယ်နဲ့တူတယ်အဲဝင်ရိုးတို့ကိုတဲ့အသာကိုယင်းခုတ်ပြီးမှနှဲ့ခုတ်အနှစ်ကိုပြအောင်လုပ်နိုင်တဲ့စွမ်းရည်တ္တိရှိပါတယ်ဆိုတော့ပေါ်သေးဘူးလားအေးဒါကြောင့်တရားဓမ္မတို့ဝိပဿနာမပါဘဲနဲ့မက်ဖြစ်မက်စစ်ဖြစ်လာလိမ့်မယ်လို့အယုံကြည်မရှိပါနဲ့ဝိပဿနာမပါဘဲနဲ့မက်စစ်ဖြစ်လာလိမ့်မယ်လို့အယုံကြည်မရှိပါနဲ့ဒါကြောင့်တရားဓမ္မတို့ဝိပဿနာမက်စစ်ဖြစ်အောင်ဝိပဿနာရနေမက်စစ်ဖြစ်အောင်တည့်ရတယ်ဆိုတာအသားခုတ်ပြီးမှနှစ်ခုတ်ဖို့လုပ်ကြရတယ်ပေါ်ကြဒါပြန်ဥပါဒနာမပါပဲနဲ့ပြန်အသားမှမခုံးပြီပဲနဲ့နှိရောက်ပါမလားမရောက်ပါဘူးဗျာ။ဘယ်နည်းနဲ့မှမရောက်နိုင်ဘူးဆိုတာသိကြရ။သိပါပါဗျာ။သိချာမှတ်ပါရဂါရမတို့တရားတစ်နေ့တစ်မျိုးပဲလူရင်းကတော့ပါတာကြီးပဲ။လူရင်းကတော့ပါတာကြီးပဲဒါပြန်ဥပါဒနာကဝင်ရုံးမှဘာခုတ်တာနဲ့တူပါလိမ့်။နောက်မိုက်စစ်ဆိုင်သွားတဲ့ခါကျတော့ဘာခုတ်တာနဲ့တူပါလိမ့်။နှစ်ခုတ်တံနဲ့တူတယ်ဆိုတာပေါ်လားဒါကြောင့်ခုတ်ကြပါစို့တဲ့ဝင်ရိုးချိုးတဲ့ဤလောက်ကြပါစို့ဆိုတာဒကာဓမ္မတွေပေါ်လားပေါ်လားပေါ်လားတဲ့အားလုံးဒကာဓမ္မတွေယနေ့တရားမှာသေသေးချာချာမှတ်ပါနော်သေသေးချာချာကြိုးစားပြီးမှတ်ပါမှာအင်းတို့လုံးနေတဲ့ဝိပဿနာကြီးအသာခုတ်နေတာပါလားနောက်ကြဥပဒနာရည်ရလာလို့မိုက်ဆက်ဖြစ်လာတော့အနှစ်ပါပြည့်ရင်ဝင်ရိုးချိုးပေါ့မှန်ပါဗျာဆိုနိုင်ရမှန်ပါဗျာအဲ့ဒီဝင်ရိုးချိုးသွားတဲ့အခါခொနိုင်ရဗราမလဲဒီနေရာတန်အလကားမှန်ပါဗျာတော့တယ်ပဲမှန်ပါဗျာအဲကာမဂွေရင်းနဲ့တွေ့တဲ့ဇာတိဇရာမရဏတွေရောမှန်ပါဗျာအလကားပဲကုန်းချလို့လိမ့်လို့ဖြစ်သေးရဲ့မှန်ပါဗျာသဘောပါကြဒါဒါဖြင့်ဓမ္မတို့ဝင်ရိုးချိုးကြပါလူမှန်ပါဗျာဝင်ရချုံးမယ်ဆိုတော့ဥပဒနာနဲ့အသားရင်ခုတ်ရတယ်။အဲဒီဒါဖြင့်တရားဓမ္မတို့စိတ်ကလေးတွေပေါ်လာကိုကဲစိတ်ဓာတ်ဥပဒနာပဲစပါတော့နော်။တရားဓမ္မတို့သဏ္ဍာန်၌အင်းလောဘစိတ်ကလေးပေါ်လာတယ်ဘာလောဘပေါ်လာပေါ်လာဒီထက်ကစိတ်ကလေးတစ်ခုလောဘစိတ်ကလေးလာလို့ဖြစ်ဖြစ်ရှိပါဒေါသစိတ်လားမောဟစိတ်လားအေးသီနာမေတ္တာစိတ်လားဥဒိစ္စကောကုစ္စစိတ်လားဖြစ်တယ်ရှိวะတပည့်ကြပြီးတော့မှဒကာဒကာမတွေကုသိုလ်စိတ်ကလေးပေါ်နေပြန်လားဖြစ်တယ်ရှိวะမှာပဲအလောဘစိတ်ပေါ်လို့ဖြစ်တယ်ရှိအရောဓစိတ်ပေါ်ဖြစ်တယ်ရှိวะအမောဟစိတ်ပေါ်ဖြစ်တယ်ရှိวะအေးဖောက်အားထုတ်တဲ့စိတ်ဝင်အားထုတ်တဲ့စိတ်ကလေးတွေကောဖြစ်တယ်ရှိวะအေးလေးကိုထွက်အောင်အားထုတ်တဲ့စိတ်ဝင်အားထုတ်တဲ့စိတ်ကလေးတွေရှုရှုပေးရဘဝဘောနေကလောဘဒေါသမောဟသီနမိတ်တာရမရှိလို့ရှင်အာလောဘဒေါသမောဟရေရှုဘာမှမရှိလို့ရှင်လေကိုထွက်အောင်အထုတ်တဲ့စိတ်လေကိုပြန်ဆိုင်တဲ့စိတ်လေးဒါလေးလည်းဖြစ်တဲ့ရှုရတယ်သဘောကျဒါကြောင့်ဒီဘက်ကပြင်းရတယ်ဒီကအတွင်းရတယ်ဒါကအိမ်နဲ့နှစ်ယောက်ကိုမက်ခင်နဲ့ရှုပေးပါမရှုပါနဲ့ဆိုတော့မရဘူးနော်ဒါရင်ဒါဖြင့်ရှုလိုက်တဲ့အခါကျတော့မလောဘစိတ်ကလေးတကသစ္စာဏပေါ်လာတယ်။ပေါ်ပေါ်ချင်းပါလို့။ဟောအနိစ္စပါလားလို့ရှုလိုက်။အနိစ္စပါလားလို့ရှုလိုက်တော့သူကအနိစ္စအဒီကမက်ကလာဖြစ်။အင်းဓာလာဖြစ်။ဓာလာဖြစ်တယ်ဒကာရမ။ဓာလာဖြစ်တော့ဘို့အသာခုတ်တဲ့ဓာလာဖြစ်။အသာခုတ်တဲ့။အသာဘလောက်ပြေးအောင်ခုံးပြီးသရုံးလုံးမေးလို့ရှိရင်ဖြင့်ဒီဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ကဒကာဓမ္မလည်းသိတဲ့အချိန်ကာမသောအဆွေကိုယ်ခန္ဓာပေါ်မှာလောဘလာသေးတယ်။မလာတော့ကိုယ်ခန္ဓာခင်ဗျာမလာတော့။အင်းသွားပြပြီနော်။တော်တော်ပြသွားပြီ။ကိုယ်ခန္ဓာကြီးဖြစ်ပြကိုမြင်နေပြင်နောက်လာမယ့်ခန္ဓာလည်းဘာလာမှာလဲ။ဖြစ်ပြအိ္ိဆပဲလာမယ်ဆိုတော့မသေးကြဘူးလား။အဲ့ဒါသိသွားပြန်တော့လေဒကာဦးကြီးဘဝသောပါချုပ်ကာမသောချုပ်ဘဝသောချုပ်ဝင်ရုံတစ်ခုရှိပြီနော်ဖြစ်ပြက်ကိုမြင်တဲ့ဖြင့်ခိုင်နေမြဲတယ်လို့ယူသေးရဲ့အာဒါပြန်မခိုင်မမြဲဘူးဆိုတော့ခိုင်နေမြဲတယ်ခင်ဗျာဒိဋ္ဌိ
မခိုင်မမြဲဘူးဆိုတဲ့ဥစ္စာသမာဓိကြီးဖြစ်တော့အဲ့ဒီသမာဓိကြီးဖြစ်ပြီးဒီကလာသွားတော့လေဒိဋ္ဌာသွားကပြုတ်ပြန်သဘောကျအင်းအာသွားဘယ်နှခုပြုတ်သွားပါလဲအဲအပေါ်မှာဖုံးနေတဲ့အာသွားသုံးခုတော့ဖြင့်ဒါကအောင်သွားအတွင်းအနှစ်ဖြစ်နေတဲ့အာသွားသုံးခုဂျန်နေတယ်မဂျန်နေဘူးလားပေါ်မှာဖုံးနေတဲ့အာသွားသုံးခုကတော့ပြုတ်ပြီလို့ဆိုတာမသေးကြဘူးလားအင်းဒါဖြင့်ဒကာရမတွေရှေ့ဆက်ပြီးဒကာရခုံးမရဒါတွေအကုန်ဖြစ်ပြတယ်အကုန်ရှုတိုင်းရှုတိုင်းဝင်ရည်မှာအသားတွေခုတ်ကြဝိပဿနာနဲ့အသားတွေခုတ်ဆိုင်ကြအာသဝသုံးခုတော်တော်ပါတော့မပါသေးဘူးလားအသားအာသဝတွေပဲနေကြအင်းဝိပဿနာမဲ့နဲ့ခုတ်ဆိုင်သဘောပါကြအင်းဘာနဲ့ခုတ်ဆိုင်ဝိပဿနာမဲ့နဲ့ခုတ်ဆိုင်လိုက်တဲ့ဒကာဓမ္မတို့သိတဲ့အတိုင်းနဲ့အပေါ်အာသဝသုံးခုဥပါအောင်သွားတယ်မသွားဘူးလားခိုင်းဒါပြည့်ခွန်ကြီးတို့ညာစင်တိုင်းတက်လို့ရှိရင်ဖြင့်သူ့ငေါ့အောင်ရှုရမယ်ဘယ်လိုလုပ်ကြငေါ့အောင်ရှုဆိုတာဥစ္စာရှုပါညာငေါ့အောင်ဆိုတာမသေးကြဘူးရှုပါများရင်အဲမောင်းပြန်လို့ရှိရင်ခွင့်နဲ့ကတဲ့အသားမှာဆူးရှအောင်ခုတ်နိုင်တဲ့အသေးပဲပဲဒီရှုရမယ့်ဟာလေခွင့်နဲ့ကတဲ့အသားပေါ်ပြီးဒီကလာအနှစ်နာနေသွားပြီဆိုတာမသေးကြဘူး။အဲညံရင်လာတာညံထွက်လာတယ်ဆိုတာဒီဝင်ရိုးကိုညံနာခုတ်နိုင်တာဆိုတာပါ။ညံထွက်လာတယ်ဆိုတာပါပါလေ။ဝင်ရိုးများများခုတ်နိုင်တာဆိုတာပါဆိုတာမသေးကြသေးဘူး။အဲသေကြတော့ဂိုင်ဥပဒနာမဲ့နဲ့ဖြစ်အနှစ်တော့ဖြစ်အနှစ်နာတော့ဖြစ်ရောက်သွားပြီ။လောကုတ္တရာမဲ့နဲ့ခုတ်ကြအောင်လို့မခုတ်ရဘူး။မကင်ရှင်းပါနဲ့ခုတ်တော့မယ်ဆိုတော့ဒီလိုလုပ်ရတယ်။ဒီပြည့်ပြည့်တွေဒီကားလို့ရှင်ကိုယ်စိတ်ကိုယ်စိတ်ဆိုတာကိုယ်ခန္ဓာ ਉ ကိုယ်ခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတာမဟုတ်လား။ကိုယ်စိတ်ရကိုယ်ခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတာမသိကြလား။အင်းဒီဝိညာဉ်နဲ့ခန္ဓာကြီးကိုပဲအနိစ္စဉာဏ်ဝိညာဉ်နဲ့ခန္ဓာချင်းအနိစ္စကိုမုန်းအင်းဒါဝိညာဉ်နဲ့ခန္ဓာခဏခဏပြည့်စုံဖောက်ပြန်နေတာဆိုတာတော့မသိကြဘူး။ဒါပြန်လေဝိညာဉ်နဲ့ခန္ဓာပြည့်စုံပေါက်ပြန်နေတာဒီဒုက္ခသစ္စာပဲခဏခဏသိနေတဲ့ဒုက္ခသစ္စာမဲ့လဲဆိုကြကိုယ်စိတ်ကြီးခဏခဏသိနေကိုယ်စိတ်ဆိုတာကိုယ်ခန္ဓာပါပဲကိုယ်ခန္ဓာခဏခဏသိနေတယ်ဆိုတာသဘောကျအဲကိုယ်ခန္ဓာခဏခဏသိနေတော့ဩယေကိုရထားတာအကောင်းလားမှတ်တယ်အသေးကောင်ဒုက္ခသစ္စာကြီးရတာဘာရတာပါအသေးကောင်ဒုက္ခသစ္စာကြီးမှာဒီပါတခြားပါပါလေးအဲ့ဒီကဩဒါဖြင့်ဖြစ်ပေါ်လာတာလဲဝန်တာကြီးမလို့ပါဘူးပျက်စီးသွားလို့လဲဝန်နေကြရဖြစ်ပေါ်လာတာလဲဝန်တာကြီးပျက်စီးသွားတာလဲဘာကြောင့်တုံးလို့မေးတဲ့အခါကျတော့ဒုက္ခသစ္စာကြီးမို့ဘာကြောင့်ပါလဲဒုက္ခသစ္စာကြီးမို့လို့ခင်ဗျားတို့မသိဘူးဒါဖြင့်ဒုက္ခသစ္စာရှိလို့ဒုက္ခသစ္စာကြီးပဲလို့ဉာဏ်ကဆုံးဖြတ်ချက်ချက်ဒုက္ခသစ္စာရှိလို့အဲ့ဒါကဒကာရမတို့အမတန်လည်းရှုမှာနော်ဘောတော်လေးရှုလိုက်မှာဩဒါတွေကဖြစ်ဒုက္ခပြက်ဒုက္ခတွေပါလားဒုက္ခမောဥပ္ပိစ္ဆမာနဒုက္ခမောဟနိယုဇမာနနိယုဇတိဒုက္ခမောဟဥပ္ပဇ္ဇမာနဥပ္ပဇ္ဇတိဆိုတဲ့အတိုင်းဒုက္ခဖြစ်ပြီးဒုက္ခပြည့်နေတာမှန်ပါဘူးဘယ်လိုမှတ်ကြမလဲမှန်ပါဘူးဒုက္ခဖြစ်ပြီးဒုက္ခပြည့်နေတာခန္ဓာထဲမှာသိချာကြည့်ပါမှန်ပါဘူးဒုက္ခပေါ်လာတာရဲ့ဒုက္ခချုပ်ငြိမ်းတာရဲ့ဒုက္ခချုပ်သွားတာရဲ့တခြားပါရှိသေးတယ်အဲ့ဒါခန္ဓာကိုယ်အိမ်ကျစိုက်ကြည့်ပါမှန်ပါဘူးဇိုင်းပြီးဒီကလာကြည့်လိုက်ဩနေရတာလေဖြစ်ဒုက္ခပြဒုက္ခနဲ့နေရတာပါလားဘယ်လိုနေရပါဖြစ်ဒုက္ခပြဒုက္ခနဲ့နေရတာပါလားဆိုတော့မသေးကြဘူးလားအဲ့ဒီကဲဖြစ်ဒုက္ခပြဒုက္ခနဲ့နေရတာပဲဆိုသဖြင့်ဒီကံနာကိုကြီးကိုလိုချင်တဲ့ကာမသွားလားမလားတော့ဒီကံနာကိုကြီးမျိုးနောက်ဖြစ်ဒုက္ခပြဒုက္ခရအောင်မယ်ဆိုတော့လိုချင်တဲ့ဘဝတောင်းတဲ့ရတနာရောဒီကံနာကိုကြီးကဖြစ်ဒုက္ခပြည့်ဒုက္ခသာရှိတယ်ဆိုတော့ပုဂ္ဂိုလ်သတ္တဝါရှိသေးရဲ့မရှိပါဘူး။ဒိဋ္ဌာကလည်းပြည့်သူးလားပြည့်ပါဘူး။ဖြင့်ဒကာရမတော်ဝင်ရွှေချူ
ဝင်ရကျိုးဘယ်လိုပါလဲဝင်ရကျိုးတော့ပြီဆိုတာဥပါအောင်ရှေ့တယ်မဟုတ်လားဒါဖြင့်ဒကာဓမ္မတို့ဒုက္ခသစ္စာကိုအမှန်ကြီးလာပြီဆိုမှဖြင့်ဖြစ်တယ်ဒုက္ခသစ္စာပဲဖြစ်တယ်ဒုက္ခသစ္စာပဲဘယ်စိတ်ဖြစ်ဖြစ်ဖြစ်တယ်လည်းပါဒုက္ခသစ္စာပဲပြတ်တယ်လည်းဖြစ်ကျင်တဲ့စိတ်ဖြစ်ပါဒကာသိရပါတယ်တော့ဒုက္ခသစ္စာကြီးပဲဆိုတာအကုန်သိပြီးဒီကာလနေတော့ဒီထဲမှာဒုက္ခသစ္စာတွေလည်းအကုန်သိလိုက်ပါရောဒုက္ခသစ္စာလိုခြင်းတဲ့ကာမသောဟာရှိသေးရဲ့ရှိပါဘူးဒုက္ခသစ္စာတွေသိသွားတဲ့ပုဂ္ဂိုလ်ကနောက်ဘဝသွားတယ်နောက်ဘဝတွေလိုခြင်းသေးရဲ့ဒုက္ခသစ္စာလို့သိသွားတဲ့ပုဂ္ဂိုလ်ကနောက်စားလို့ခြင်းသေးရဲ့နောက်စားပဲသင်ကြားရှိတော်မူကဓမ္မတွေဒုက္ခသစ္စာပဲဒုက္ခသစ္စာဒုက္ခသစ္စာသာဖြစ်ရမငေါ့စားတော့ဖြစ်နိုင်ဘူးသဘောပါဒုက္ခသစ္စာဒုက္ခသစ္စာသာဖြစ်ရမငေါ့စားတော့ဖြစ်မဖြစ်နိုင်ဘူးဆိုတော့မသေးကြဘူးအဲ့တော့ဒုက္ခသစ္စာပဲဖြစ်တယ်ဖြစ်တယ်ဒုက္ခသစ္စာပဲဖြစ်တယ်ဒုက္ခသစ္စာပဲလို့အားလုံးတရားနာကြတယ်ဃာရမတွေရှုပေးပါဖြစ်တယ်လေပြတ်တာလဲအဲ့ဒါအားလုံးဒကာဓမ္မတွေဒီတိုင်းရှုနေဖြစ်ပြမြင်နေမြင်နေဩဖြစ်တာလေဒုက္ခသစ္စာဖြစ်တာလေဒုက္ခသစ္စာလို့ရှုကနေရှုနေရင်မှတန်းတယ်ဒကာဓမ္မတွေညံကတကယ်တမ်းထက်လာပြီညံသားတကယ်တမ်းထက်လာပြီဆိုမှဖြင့်ခொနည်းကာမသောအနှစ်ဘဝသောအနှစ်ဒိဋ္ဌာသောအနှစ်တရားဒကာဦးပြတ်ထွက်တော့သူပြတ်တယ်မပြတ်တယ်သိကျင်လို့ရှိရင်ခင်ဗျားတို့လွယ်ပါတယ်နော်သူပြတ်တယ်မပြတ်တယ်သိကျင်လို့ရှိရင်ဖြင့်ဒကာဓမ္မတို့တဲ့ဟောဒီခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်တွေပေါ့ဗျာရှာလို့ကမလို့ဒုက္ခသစ္စာမှန်သိတော့သူတို့ကဒုက္ခသစ္စာကချုပ်ငိမ့်သွားဒုက္ခသစ္စာကဘာဖြစ်တော့ဒုက္ခသစ္စာကဒီဘက်မှာဘာမှမရှိဘူးရှုတဲ့ဉာဏ်မကြံရတဲ့ဒုက္ခသစ္စာတွေကရှေ့ပိုင်းရှားတွေ့သေးရဲ့ဩဒုက္ခတွေချုပ်သွားပြီလေဒီဉာဏ်ကတော့သိဘာပဲလို့သိပါလဲဒုက္ခတွေချုပ်သွားပြီလို့သိတဲ့ခါကျတော့ဒီဉာဏ်ကြီးတရားဓမ္မတွေအာတော့ကျိုးလို့ဒဂရမတို့ဟိုဒုက္ခကိစ္စကိုပဲရှားတွေ့သေးရဲ့ဇာတိဇရာမရဏတွေရောအကုန်မတွေ့ဘူးဆိုတဲ့ဥစ္စာဒီဒဂရမတို့ခန္ဓာကိုရှားတွေ့အတုပါကိုရှားတွေ့သေးရဲ့အင်းခန္ဓာ၅ပါးရောအဲ့ဒီမတွေ့တဲ့အချိန်ညာဘာပါလိမ့်မလို့ဆိုတော့အိုးဝင်ရွှေ့ကျိုးသွားလို့အကုန်ပြောက်ဘယ်လိုဆုံးပြည့်ချက်ချက်မလဲဝင်ကျိုးသွားလို့အကုန်ပြောက်တာဆိုတာဒကာဓမ္မတွေရိမ့်ပြီဒါဖြင့်ဒကာဓမ္မတို့ဝင်ရို့ကိုခုံနိုင်ဖြစ်နိုင်ကျိုးအောင်ခုံနိုင်ဖြစ်နိုင်တယ်ဆိုတာဟောဒီမဲ့ခင်ချက်ပါပါတရားပါလိမ့်နော်ဝင်ရို့ကိုကျိုးအောင်ခုံအောင်အဲကျိုးအောင်ပြက်အောင်အသုံးမကျအောင်လုံနိုင်တာကဖြစ်ဘယ်လိုပါလိမ့်မဲ့ခင်ချက်ပါအမှန်တန်ဖြစ်တဲ့ဒါသဘောကျမဂ္ဂင်၈ပါးအမှန်တကယ်တမ်းနဲ့ဝင်ရိုးချိုးလိုက်တဲ့ခါကျတော့ခொနဲ့ကဗရောင်းကြီးလည်းသူ့ဟာသူနေရဲ့တောက်တွေကလည်းဒီညာနဲ့ပုံပြဘယ်အမှသူအာပေပြီးလှိမ့်နေလေခொနဲ့ကဇေယမရဏအကုတ်တွေကတော့တရားဓမ္မတွေသိတဲ့အချိန်ဟိုအောက်အထက်ပြန်နေလေဟာဘယ်နဲ့ကြောင့်မပြန်နိုင်ပါလိမ့်မလဲလို့တရားသစ်တို့မေးရင်မင်းပြောကြအဲဝေယောရောကျင်လို့ကြားတာကျိုးတယ်လားဝိပဿနာနဲ့အသာထုတ်ပြီးမင်းနဲ့အနှစ်ဖြတ်ချတယ်ရှင်းမလားဝိပဿနာနဲ့ကဘာထုတ်လဲအဲမင်းနဲ့ကနှစ်ကတော့ဒီဝေယောကြီးရဒကာဓမ္မတို့အသုံးချလို့ဖြစ်သေးတယ်အသုံးချလို့မဖြစ်ကြဘူးဝေယောကျိုးတဲ့တွေ့ကြမိတ်စ်မိတ်စ်ကိုဝေယောဖြတ်နိုင်တာဘယ်လိုဆုံးရလဲမဲ့စစ်မို့ဝင်ရောက်ဖြတ်နိုင်ကြပဲဆိုတာသိကြပါလားဝင်ရောက်ဖြတ်လို့ဒကာဓမ္မတွေဗဒောင်းကြီးလည်းမသွားတာတောက်တွေလည်းပုံနေတာအဲဇာမရဏအကွက်တွေကိုရှားတွေ့ပြီအဲဒီရှားမတွေ့တာဒကာဓမ္မတွေခေါင်းငါပြောရတဲ့တွေ့တဲ့ဘိန်းကြီးကကုန်ပြောက်ဘိန်းကြီးကကုန်ပြောက်တော့တန်တရားစခန်းရပ်သွားသဘောကျဘိန်းကြီးပါကုန်ပြောက်တော့သိကြပါလားဟိုးအသားမှမပြဘဲနဲ့နှစ်ပြလိမ့်မယ်ဆိုတော့ဥပအောင်ယုံကြည်လို့ရပါမရပါဘူးအသ
ရင်ခေါ်ရမှာကဥပဒနာညာဥပအနည်းခေါ်ရမှာကအဲဝိပဿနာမဲ့နဲ့အသားကိုအရင်ခုတ်ပါဆိုတာဖြစ်ဖြစ်ရှိကြပါတပည့်ကြအနည်းခုတ်ပါဆိုတာကတော့သစ္စာကိုသေသေးချာချာသိအောင်လုပ်ပါဖြစ်ပျက်ကိုသေးချာသိအောင်လုပ်ပါဆိုတာကအသားခုတ်ခိုင်းတာဖြစ်ပျက်ဒုက္ခသစ္စာအစ်စ်ဖြစ်အောင်ညာထဲမှာမရှင်းရှင်းအောင်လုပ်ပါဆိုတာကမက်စစ်ပေါ်အောင်လုပ်ပါပေါ်ကြဒီကဲ့သို့သာတက္ကသိုလ်တို့ဒီခုတ်နေကြမယ်ဆိုလို့ရှိရင်ခုတ်ပါများအသားလည်းပြောက်မှာအဲအဲ့ဒီကနေအသားပြောက်တော့အနစ်ကြီးကြံနေတာနဲ့လည်းခုတ်ပါများရင်အနစ်ကြတာတာရှည်မခုတ်ရပါဘူးတစ်ချက်ခုတ်နေပြတ်တာမက္ကဗိညာသကိမတာဆိုရတဲ့မက်ကြိမ်ခုတ်လိုက်ရင်အနစ်ပြတ်တော့ဒါကြောင့်ဥပဒနာကသာခုတ်ကြတယ်မက်ပေါ်တာမကြဘူးရိမ့်မရလောက်တတ်ကြပါလားအဲလောက်တယ်လို့ရှိရင်ယနေ့ဝင်ရိုးကျိုးတဲ့နေ့သံဃာစခန်းပြတ်တဲ့နေ့ပဲလို့သုံးဖြတ်ချက်ချာအဲဒီရင်တော်ကြတယ်